တိုင်ဖွန်းမုန်တိုင်း LB ဟာဩဂုတ်18ရက်မှာတနအီလီတိုင်းနှုန်း200ကီလိုမီတာကျော်နဲ့ဂျပန်နိုင်ငံအတွင်းကနေပင်လယ်ပြင်စီရွေလျားထွက်ခွာသွားခဲ့တဲ့အတွက်မုန်တိုင်းကြောင့်ရန်နာထားခဲ့ရတဲ့ရထားလမ်းကြောင်းတွေနဲ့လေကြောင်းခီးစင်တွေကိုပြန်လည်စတင်ခဲ့ပါတယ်။တိုကျိုမြို့တော်နဲ့အနီးတစ်ဝိုက်မှာဩဂုတ်16ရက်က LB မုန်တိုင်းချင်းကပ်လာမှုကြောင့်သတိပေးနှိုးဆော်ချက်ထုတ်ပြန်ခဲ့ပြီးတယ်ယိုပို့ဆောင်ရေးဝန်ဆောင်မှုတွေပွဲအခမ်းအနားတွေနဲ့စတင်ကြောင်းတွေကိုပိတ်ထားခဲ့ပါတယ်။ဒီမုန်တိုင်းဟာအမြင့်ဆုံးလေတိုက်နှုန်းအဖြစ်ဩဂုတ်18ရက်ကတနအီ116ကီလိုမီတာအထိရှိခဲ့ပြီးပစိဖိတ်သမုဒ္ဒရာအတွင်းကိုဦးတည်သွားခဲ့ပါတယ်။မုန်တိုင်းထွက်ခွာသွားတဲ့တိုင်အောင်ဂျပန်မြောက်ပိုင်းမှာရှိတဲ့တချို့နေရာဒေသတွေမှာမိုးသည်းထန်စွာရွာသွန်းမှုတွေရှိလာနိုင်တယ်လို့ဂျပန်မိုးလေဝသအေဂျင်စီကသတိပေးခဲ့ပါတယ်။မိုးသည်းထန်စွာရွာသွန်းမှုတွေကြောင့်မြေပြုံမှုအန္တရာယ်ရှိနိုင်ကြောင်းပြည်သူတွေကိုသတိပေးထားတယ်လို့မိုးလေဝသအေဂျင်စီကထုတ်ပြန်ခဲ့ပါတယ်။မုန်တိုင်းကြောင့်ချီပါဒေသမှာရှိတဲ့အင်အားစုပေါင်း4000ကျော်လျှက်စစ်တပ်အားပြတ်တောက်ခဲ့ရတယ်လို့လည်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။